မြန်မာနိုင်ငံအတွင်းနဲ့ကမ္ဘာကြီးရဲ့ဘယ်နေရာမှာဆိုချိတ်ဆက်ဖို့ UI2 ရဲ့အားလုံးအတွက်အခမဲ့အစီအစဉ်လာပါပြီ UI2 အချင်းချင်းအခမဲ့ဖုန်းခေါ်ဆိုဝင်နဲ့ Viber Beat တော့လုံးဝအခမဲ့သုံးဆွဲဖို့လို့တပြိုင်တည်းရောက်နိုင်ပါပြီ Star 133 Hash ကိုအခမဲ့ခေါ်ဆိုလိုက်ပါ flymia.com ဆိုတာကမြန်မာနိုင်ငံခီးသွွားကွန်ရက်တစ်ခုဖြစ်ပြီးပြည်ရင်းပြည်ပဝန်ဆောင်မှုတွေပေးနေတယ်လို့ shopmia.com ကတော့ premium online shopping website တစ်ခုဖြစ်ပါတယ်အပ်ဂေးလိုက်တိုင်းက fashion ပစ္စည်းတွေရောင်းချပေးနေတဲ့ကုမ္ပဏီတစ်ခုပါ။ပွန်လင်းရာသီမှာတော့လူတွေအများဆုံးခီးသွားတဲ့ကာလဖြစ်တာကြောင့် flight များက ticketing ပိုင်းလည်းလုပ်ပြီးအိမ်ပြန်လက်ဆောင်ဝယ်ဖို့အတွက်ပစ္စည်းတွေကို shop များကလည်းဝယ်လို့ရပါတယ်။ MG ကလည်းဝယ်လို့ရတယ်လို့ comment သူဝင်ကအခုလိုရှင်းပြပါဘူး။အခုဒီ December January like a chain out like new year များခီးသွားတဲ့အချိန်ပေါ့နော်။အဲဒီအချိန်မှာဒီ flight များဒီ ticketing buying လည်းလုပ်တယ်ပြီးတော့လူတွေကခီးသွားရင် like the road အိမ်တွေဘာတွေပြန် like လက်ဆောင်တွေဘာတွေဝယ်ရတယ်။ဆိုရင်ဒီ like လက်ဆောင်ပေးဖို့ပစ္စည်းတွေကဒီ shop များလည်းဝယ်လို့ရတယ် MK ကလည်းဝယ်လို့ရတယ်။ဒီ ticketing ဆိုရင် flight များလုပ်တော့ဒီ same idea same concept နဲ့တူတော့ဒီလိုမျိုးပူပေါင်းပြီးလုပ်ပြသွားတာပါ။အခုလိုဝန်ဆောင်မှု၃ခုပေါင်းပြီးတော့ခီးသွွားပြည်သူတွေအတွက်ဝန်ဆောင်မှုပေးတာဖြစ်ပြီးတော့ promotion ပွဲလဲတစ်ခါလဲလုပ်တာလို့ဆိုပါတယ်။ကန်ဆယ်မဲ့ကာလကတော့တသိန်းမို့အထက်ဝယ်သူတိုင်းကန်ဆယ်မဲ့ကူပွန်တစ်စောင်စီပေးသွားမှာဖြစ်ပါတယ်။တခြားကန်ဆယ်မဲ့စီစဉ်တွေလည်းအများကြီးရှိသေးတယ်လို့ကိုကောင်းထက်ကျော်ကအခုလိုပြောပါတယ်။ကျွန်တော်တို့ flymia.com ရဲ့နောက်ပြီးတော့ shopmia.com ရဲ့နောက်ပြီးတော့ MK ပေါ့နော် MK နဲ့ကျွန်တော်တို့ကပူးပေါင်းပြီးတော့ဒီခရီးသွားရင်းနဲ့အဲ့တော့ကျွန်တော်စတိုင်ကြကြခရီးသွားကြမယ်ပေါ့မြန်မာလိုပြောရရင်တော့အဲ့လိုမျိုးကျွန်တော်တို့ကဝင်ဆောင်မှု၃ခုကိုပေါင်းပြီးတော့ကျွန်တော်ကဒီခရီးသွားမိဘပြည်သူတွေအတွက်ကိုကျွန်တော်တို့ကဝင်ဆောင်မှုပေးတာပေါ့နော်အဲ့အတွက် promotion ပွဲပေါ့ကျွန်တော် road show လေးပေါ့ကျွန်တော်တို့ရဲ့ဒီကြိုက်တဲ့ service ကိုဝယ်ငွေကျပ်တသိန်းပိုးအထက်ဝယ်တဲ့ customer တိုင်းအတွက်ကိုကျွန်တော်တို့ကနေပြီးတော့ customer coupon တစ်စောင်စီကိုပေးသွားမှာပေါ့နော်အဲ့တော့ဒီသတ်မှတ်ထားတဲ့ကာလအတွင်းမှာပေးသွားမယ်နောက်ပြီးသွားလို့ရှိရင်ကျွန်တော်ကကာလပြည့်သွားတဲ့အခါမှာ customer ပြန်ဖောက်ပေးမယ်အဲ့ဒီမှာခီးသွားတဲ့ ticket တွေ air ticket တွေပါမယ်နောက်ပြီးတော့ဒီ MK ဘက်ကနေပြီးတော့ branded ပစ္စည်းတွေ customer တွေဖောက်ပေးမယ်နောက်ပြီးတော့ shopmia.com ဘက်ကနေပြီးတော့လည်းတခြား customer အစီအစဉ်တွေရှိပါသေးတယ်ဒီစီဇန်ကို2016ဒီဇင်ဘာ15ရက်နေ့ကစတင်ပြီး2019 January 31ရက်နေ့ထိကျင်းပသွားမှာလည်းဖြစ်ပါတယ်